အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးခံရခြင်းတင်ရဲ့တပတ်စာထဲတော်ပင်ဒီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နေရာလေးဆိုရင် subscribe လေးနေပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်နော်အားလုံးချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ဆရာကြီးဆရာမလေးခိုင်စင်စင်ရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာဆုတောင်းရ6လောက်ဆုတောင်းဆန်ခါရေခုနကအချို့တပတ်စာဟောစံလေးပဲဖြစ်ပါတယ်ပထမဆုံးတနည်းနဲ့တာသမီးတွေအတွက်အလုပ်ကံကိုစတင်ပြီးတော့ကြည့်ရှုပေးပါမယ်ဖြစ်ပါတယ်တနင်္ဂနွေသားသမီးချင်းမိတ်ဆွေကိုယနေ့မှာ15ရက်နေ့ဒီအလုပ်ကိုင်းတွေလုပ်တဲ့အခါမှာအလွယ်လွယ်မှားမှားတွေဖြစ်ကြပါတယ်။ဒါလေးကိုပြီးဆိုင်ပေးပါ။တနင်္ဂနွေသားသမီးတွေအနေနဲ့စိတ်ကူးစိတ်တန်းတွေဖြောင်းပြသွားတာ၊ဆုံးဖြတ်ချက်တွေဖြောင်းပြသွားတာဒါမျိုးလေးလည်းကျင်းပတ်ကြပါတယ်။ဒါကြောင့်မလို့ပြီးဆိုင်ပေးပါ။နောက်အယောင်ဝယ်လုပ်ကိုင်းတွေချင်းမိတ်ဆွေဆိုရင်လည်းတနင်္ဂနွေသားသမီးများအယောင်ဝယ်နဲ့ပတ်သက်ပြီးတော့အယောင်ဝယ်တွေရပ်တန့်သွားကြပါတယ်။အယောင်ဝယ်တွေမှာလည်းပဲရောင်းမှားဝယ်မှားလေးတွေဖြစ်ကြပါတယ်။ဒါကြောင့်ပြန်ပြီးဆိုင်စီကြပါတယ်။စီစီဥစားနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာတံမူးကြီးရဲ့ပစ္စည်းတွေထွက်တယ်ပါလေ။ဥပမာတံမူးကြီးရဲ့ပစ္စည်းတွေထွက်တယ်ဆိုတာကကိုကဒီတံမူးကြီးပစ္စည်းကိုရောင်းဖို့အတွက်ကိုတကယ်ကိုကလိုအပ်နေတယ်။ဒါကိုထုတ်ဆင်ရရှိနေတယ်ဆိုရင်တော့အဲ့ဒီတံမူးကြီးပစ္စည်းထွက်တယ်ပါလေ။အဲ့တော့ထွက်လိုက်တဲ့အခါမှာလည်းပဲအဖိုးနေခြင်း၊ဦးလိုခြင်းတော့မရခြင်းဒါမျိုးလေးလေးကျင်းပတ်တယ်ပါလေ။တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေမိတ်ဆွေကံအရောက်ကောင်းနေပါလေ။တချို့ဆိုရင်ညီနဲ့ပတ်သက်တဲ့ကိစ္စရက်တွေ၊ညီနဲ့ပတ်သက်ပြီးတော့ဝင်ကျင်တာ၊ရောင်းကျင်တာဒီတစ်ပတ်တည်းမှာအဆင်ပြေပါလိမ့်မယ်။နောက်တစ်ခုကတနင်္ဂနွေသားသမီးချင်းမိတ်ဆွေတွေကိုရက်နေ့ရနေ15ရက်နေ့အထိအရောက်နေတဲ့ဆိုရင်အဝါရောင်လေးကိုစောင့်ပေးပါ။နောက်တစ်ခုကကျတော့ဗုဒ္ဓဟူးသားသမီးရဲ့အကူအညီကောင်း၆ပံကောင်းလေးတွေကိုရရှိစေပါပဲဖြစ်ပါလိမ့်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်နာအိမ်ဆောက်တာအိမ်နဲ့ပတ်သက်ပြီးတော့ဘလို့ကိစ္စမျိုးပဲဆောင်ရွက်ဆောင်ရွက်ဒီကြောက်ပေါက်တနင်္ဂနွေသားသမီးချင်းမိတ်ဆွေများအစီအစီပါလိမ့်မယ်အိမ်ရအကြီးကဲကြီးရဲ့အကူအညီကောင်းကိုလည်းရရှိစေမှာပဲဖြစ်ပါတယ်။နောက်မိမိမျှော်မှန်းထားသလိုမျိုးရည်ရွယ်ထားသလိုမျိုးလည်းပဲအိမ်နဲ့ပတ်သက်ပြီးတော့ပုံဖော်ထားတဲ့ကိစ္စရက်ကလေးတွေလည်းအကောင့်ထဲပေါ်လာပြီးသူတွေ့ရပါတယ်။အောက်လေငယ်သားနဲ့ပတ်သက်ရင်တော့အရင်ကစိတ်ညစ်ရပါလိမ့်မယ်စိတ်ချွတ်ထွေးရပါလိမ့်မယ်ကိုယုံကြည်ထားတဲ့အောက်လေငယ်သားကကိုတော်လန်တောင်ကိုဒုက္ခပေးတာဒါမျိုးလေးလေးကျင်းပတ်တတ်ပါတယ်ဒါကြောင့်အောက်လေငယ်သားတွေကိုသတိဝိရိယလေးနဲ့ပြောဆိုဆက်ဆံစေချင်ပါတယ်တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေရန်အနေရုံမှာမရှိပါဘူးရှင်အဲ့တော့မိမိအနေနဲ့ရန်အတိုက်ခိုက်တော့မရှိစေဘဲနဲ့ချစ်သူခင်သူတွေပေါ်လာပါလိမ့်မယ်ခရီးနဲ့ပတ်သက်ပြီးတော့လည်းခရီးလမ်းကြောင်းတွေအဆင်ပြေပါလိမ့်မယ်မိမိအနေနဲ့ကိုတော်ရရမယ်လမ်းခရီးဟာအနေရင်ကင်းတဲ့ခရီးမျိုးလည်းဖြစ်စေပါတယ်တနင်္ဂနွေသားသမီးချင်းမိတ်ဆွေများ5ရက်ဒီမှာ15ရက်ဒီအထိအချိန်အနည်းပတ်သက်ပြီးတော့အလုံးကိုကန်အားနေနေပါတယ်မိမိချစ်သူရဲ့အချင်းချင်းလွဲမှားမှုလေးတွေမိမိချစ်သူနဲ့မိမိနဲ့အဆက်အသွယ်ပြတ်တောက်နေတာလေးတွေဒါလေးလေးကျွမ်းဝတ်တပါးလေးအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်ရှုနေတဲ့အခါမှာအိမ်တော်ကြီးမှာလည်းပဲကြားဝယ်နှောက်ယှက်မှုလေးတွေကြောင့်မလို့အိမ်တော်ကြီးတကြက်ကြက်ဆိုသလိုစကားများခြင်းရန်များခြင်းပြဿနာပေါ်ခြင်းတို့တွေ့ရပါလိမ့်ရှင်ကျမကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာကျမကြီးမှာအနေနဲ့ဒူးနဲ့ပတ်သက်တဲ့ဝေဒနာခြေထောက်အောက်ပိုင်းနဲ့ပတ်သက်ပြီးတော့ကြိုက်တာခဲတာနားလာကျင်တာဒီလိုဝေဒနာမျိုးတွေကိုခံစားရတတ်ပါလိမ့်မိမိစီကိုအေးချမ်းမှုလေးတွေရောက်ရှိလာမှာပဲဖြစ်ပါတယ်။ဘလို့အေးချမ်းမှုမျိုးလဲဆိုတော့ကိုကရည်ရွယ်ထားတဲ့ကိစ္စရက်ကလေးတွေကိုအစဉ်ပြေလာလို့ကိုဖြစ်ချင်တဲ့အရာလေးတွေကိုဖြစ်ခွင့်ရလိုက်လို့အဲ့လိုအေးချမ်းခြင်းပျော်ရွှင်ခြင်းဆိုတဲ့ရလက်ကောင်းလေးတွေနမိတ်ကောင်းလေးတွေကိုဝင်လာစီမှာပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်ရှုရတဲ့အခါမှာဒီတစ်ပတ်မှာကံအားအလုံးကိုနေနေပါတယ်။ဒါကြောင့်မို့လို့ကိုယ့်ဘက်ကနေပြီးတော့စိတ်ရှိတိုင်းပေးအောင်ကိုမှမလုပ်ပါနဲ့။အဲ့တော့မဖြစ်ပါနဲ့။ကျွန်တော်ကျမတို့ကတော့ထီထိုးကန်ဆန်းချင်ပါတယ်ဆိုတော့တနင်္ဂနွေသားသမီးချင်းမိတ်ဆွေများကတော့တစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းစီချင်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာလက်လာပါတော့ပွင့်လန်းမှုရှိတယ်။ဒါပေမဲ့အဲ့ဒီဝင်လာတဲ့လက်လာပါဟာကိုပြန်ပြီးတော့အသုံးချမယ်နေရာတစ်ခုခုရှိတဲ့အတွက်ကြောင့်မို့လို့လက်ထဲမှာငွေမြဲနေတာမျိုးကိုတော့မတွေ့ရပါဘူး။အလုံးနဲ့ပတ်သက်ပြီးတော့ပူပန်စီယာကိုကြည့်လိုက်တဲ့အခါမှာစိုးရိမ်ပူပန်တော့ကဆိုတဲ့အရာမျိုးလေးတွေမတွေ့ရပဲနဲ့ကိုလှုပ်ချင်တဲ့အရာလေးတွေကိုကင်ချင်တဲ့အရာလေးတွေကိုဖြစ်ချင်တဲ့ဆန္ဒလေးတွေဟာအေးအေးချမ်းချမ်းနဲ့တည်တည်ငြိမ်ငြိမ်နဲ့ဖြည်းဖြည်းလေးနဲ့ရင်းရင်းသားသားနဲ့ဖြစ်ခွင့်ရမယ်ဆိုတဲ့အကြောင်းတရားလေးပေါ်လာပါလိမ့်မယ်။အဲ့တော့တနည်းမေးသားသမီးချစ်မိတ်ဆွေတွေဘက်ကဆရာမကရေရာလေးပြီးချင်ပါတယ်။တနင်္ဂနွေသားသမီးချင်းမိတ်ဆွေများပြုလုပ်ဆောင်ရမယ့်ရည်ရည်လေးကကြတော့ကလေးငယ်ကိုကိုကလေးကစားစင်ရတစ်မျိုးမျိုးကိုကလေးငယ်လေးတွေကိုတူတန်းပေးခြင်းဖြင့်ကိုဖြစ်ချင်တဲ့ဆန္ဒလေးတွေဟာအလုံးစုံပြည့်ဝစေမယ်အောင်မြင်စေမယ်ဖြစ်ထွန်းစေမယ်လို့တွေးရပါလိမ့်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးများအတွက်ဖြစ်ပါတယ်တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေအတွက်ပေါ်ပြောပေးပါမယ်ဖြစ်ပါတယ်
တနင်္လာသားသမီးချင်းမိတ်ဆွေများကိုရည်နေ့မှ15ရက်နေ့အထိအလုပ်ကိန်းနဲ့ပတ်သက်ပြီးတော့အထက်လူကြီးကမိမိကိုညွှန်ပြတာပြစ်တင်ပြောဆိုဝေဖန်တာလေးတွေခံရတတ်ပါတယ်။ဒါကြောင့်ဒါလေးကိုတော့ဂရုစိုက်ပေးပါ။နောက်တစ်ခုကတနင်္လာသားသမီးတွေအနေနဲ့မိမိကိုယ်ပိုင်လုပ်ငန်းတစ်ခုကိုရပ်တည်နေတဲ့မိတ်ဆွေများဒီလိုဟိုကိုရည်နေ့ကနေ15ရက်နေ့ဒီအတော်အတွင်းလေးထဲမှာတခုခုအမှားရွေးလေးတွေဖြစ်တာကိုယ့်ဘက်ကနေပြီးတော့မှပြောမဆိုမလေးတွေဖြစ်တာအဲ့တော့ဒါလေးကိုတော့ဂရုစိုက်စီချင်ပါတယ်။ကိုယ့်ရဲ့အပြောအဆိုလေးတစ်ခုချင်မလို့အလုပ်နဲ့ပတ်သက်ပြီးတော့နှောင့်နှေးသွားစီတာမျိုးတွေလည်းတွေ့ရပါတယ်။အယောင်ဝင်တဲ့ပတ်သက်ရင်လည်းဒုတိယလကောက်ပါပြီ။အယောင်ဝင်တဲ့ပတ်သက်ရင်အယောင်ဝင်လေးငြိနေတာမျိုးလေးတွေ၊နောက်အေးနေတာမျိုးလေးတွေ၊ဒါမျိုးလေးတော့ကြုံရတတ်ပါတယ်။ဒါကြောင့်မလို့အယောင်ဝင်တဲ့ပတ်သက်ပြီးဆိုရင်လည်းတည်တည်ချာချာနဲ့ဂရုတက်ဆိုင်နဲ့ရောင်းဝယ်ပါ။တန်ဖိုးကြီးနဲ့ပတ်သက်တဲ့ PC အုပ်စာလေးနဲ့ပတ်သက်ပြီးဆိုရင်တော့မိမိအနေနဲ့ကိုတန်ဖိုးထားရတဲ့အရာလေးတွေကိုထွက်တတ်ပါတယ်။ဥပမာထွက်တယ်ဆိုတဲ့အရာမှာပျောက်ရှာသွားတာမျိုးလေးလည်းကြုံရတတ်ပါတယ်။နောက်တစ်ခုကကြတော့ကိုတကယ့်ကိုမှမျက်မျက်လူလူထားရတဲ့ PC လေးတွေ၊တန်ဖိုးကြီးရဲ့ PC လေးတွေထွက်သွားတာ။အဲ့တော့အိမ်မိသားစုတွေကကိုမသိနိုင်တဲ့ဒဇုံတယောက်ကထုတ်လိုက်တာမျိုးလေးလည်းဖြစ်တတ်ပါတယ်။အဲ့ဒီတော့ရင်းနှီးမှာအများနဲ့စိတ်မကောင်းဖြစ်နေရတာဒါလေးကိုတတတနဲ့လွမ်းဆွေးနေရတာဒါမျိုးလေးလည်းကြုံရတတ်ပါတယ်။မိတ်ဆွေကံအလုံးကောင်းပါလေမိတ်ဆွေကံအကြီးကဲကံအရန်ကောင်းပါလေနောက်တစ်ခုကကြတော့ပညာရည်နဲ့ပတ်သက်တဲ့ကိစ္စရည်တည်မြေနဲ့ပတ်သက်တဲ့ကိစ္စရည်တည်ဒါမျိုးလေးတွေလည်းပဲအထူးအခွင့်အရေးလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်ကိုလိုချင်နေတဲ့မြေရဲ့အမောက်ကသိန်း900လန်ဆိုလို့ရှိရင်ကိုဘက်ကနိုင်တဲ့ဝင်ဟာဥပမာကိုဘက်400ရှိနေတယ်ဆိုရင်ကျန်တဲ့တရားကိုကူညီပေးမိတူကအစဉ်ဖြစ်ဖြစ်နေပါတယ်ဒါကြောင့်မလို့လေးပဲမိမိအနေနဲ့မိတ်ဆွေကောင်းတွေတွေ့ပါလိမ့်မယ်ခင်မိတ်ဆွေနဲ့ပတ်သက်ပြီးဆိုလို့ရှိရင်ကိုရဲ့ခင်မေရင်းနှီးတဲ့သူတွေရနေပြီးတော့မှကိုကိုဆုံးရှောက်ပေးတာမျိုးလေးလည်းကြုံရတတ်ပါတယ်တနင်္လာသားသမီးချင်းမိတ်ဆွေများဒီတစ်ပတ်အနေနဲ့မိမိကိုကူညီပေးမိသူကစနေသားသမီးတွေရဲ့အကူအညီကောင်းလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်။နောက်တစ်ခုကမိမိအတွက်အကျိုးပေးတဲ့အကြောင်းဆိုရင်ပန်းရောင်လေးတွေကိုစောင့်သွားခြင်းဖြစ်လေပဲကိုအရေးကြီးတဲ့ကိစ္စရပ်တွေကိုသွားတဲ့အခါမှာမိမိအတွက်အဆင်ပြေစေမှာပဲဖြစ်ပါတယ်။နောက်တစ်ခုကကျတော့ဒီလိုခြေလေးမျိုးပါလေမိမိအတွက်ကိုကဘယ်နေရာလေးပဲသွားလိုက်သွားလိုက်အမြဲတမ်းမျက်နှာပန်းတင့်တယ်နေတယ်သို့တော်လေကိုရဲ့အပြောအဆိုလေးတွေကြောင့်မို့လို့လွဲမှားသွားစေတဲ့အကြောင်းတရားလေးတော့ဖြစ်တတ်ပါတယ်။ဒါကြောင့်ဒါလေးကိုတော့အထူးဂရုစိုက်စေချင်ပါတယ်။အောက်လိုက်ရဲ့သားကံမိသားစုကံလေးကိုကြည့်လိုက်တဲ့အခါမှာစိတ်ဝမ်းနေကွဲနေတတ်ပါလေမိမိမိသားစုမိမိရဲ့ဒီအောက်လိုက်ရဲ့သားလေးနဲ့ပတ်သက်ပြီးတော့ကိုဟာစိတ်မကြည်မလင်ဖြစ်နေရတာအိမ်နဲ့ပတ်သက်ပြီးတော့အိမ်ကူအိမ်စုလေးတွေဖြစ်နေရတာဒါမျိုးလေးတွေလည်းကြုံရတတ်ပါလေဒါကြောင့်မို့လို့စိတ်အနှောက်ရှက်ဟာတစ်ခုပြီးတစ်ခုဆိုလို့ကြုံရတတ်လို့ဒါလေးကိုတော့ဘယ်လိုစိုက်စီချင်ပါလေမိမိအနေနဲ့ဘာမဟုတ်တဲ့ကိစ္စရဲ့ကလေးတွေကိုစိတ်အနှောက်ရှက်ကြုံနေရတဲ့အခါမှာကိုဖြစ်ချင်တဲ့ရည်ရွယ်ချက်ကိုလမ်းကိုမရောက်နိုင်မနဲ့အမြဲတမ်းနှောင့်တေးစီတဲ့ကြောင်းတရားမျိုးလေးတွေလည်းပေါ်တတ်ပါလေဒါလေးကိုလည်းသတိထားပေးပါရန်အနေနဲ့ပတ်သက်ပြီးတော့အတိုက်ခံလေးတော့ရှိနေလေစိုးရတဲ့ရန်အနေရမျိုးတော့မတွေ့ရပါဘူးအဲ့တော့တိုက်တာခိုက်တာမျိုးတွေခံရတတ်တယ်ဒါကြောင့်မို့လို့ကိုယ်သွားတဲ့ဓာတ်ရဲ့အခါမှာတတိထားပြပါဥပမာခေးတစ်ခုကိုကိုယ်သွားတော့မေးအဲ့လမ်းကြောင်းမှာအတိုက်ခိုက်ကလေးတွေရှိနေလေဒါလေးကိုလည်းဂရုစိုက်စေချင်ပါတယ်ဒါကြောင့်သွားတတိလာတတိအမြင်နဲ့တတိရှိစေချင်ပါတယ်နော်တတိယသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာမိမိချစ်သူနဲ့မိမိနဲ့အစီအပြေစရာတည်ယူစရာလေးတွေကိုကြုံရတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအောက်လေငယ်သားသားသမီးတွေအတွက်အလုပ်တွေအင်မတန်ရှုပ်ထွေးနေရလို့ဇနီးမောင်နှံတို့ကတနေ့တနေ့ကိုစကားပြောချင်အေးအေးဆေးဆေးနဲ့နားချင်တာမရှိဘဲနဲ့အလုပ်တွေရှုပ်နေတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ခရီးဆိုင်ရမှာကမကြာခဏဆိုသလိုဘိုက်အောင်နာဘိုက်နာတာဒါလေးတွေကိုတတိထားပေးပါမိမိအတွက်ကုညီမဲ့သူစောင့်မမဲ့သူနော်ပေါ်လာတဲ့အပြင်ကိုငွေကြီးနဲ့ပတ်သက်ပြီးတော့ရစီရရှိတဲ့ကိစ္စရက်ကလေးတွေလည်းပဲငွေနဲ့ပတ်သက်ပြီးငွေရှာလို့ကောင်းတဲ့အနေအထားမျိုးလေးတွေတွေ့ရပါလိမ့်မယ်။နောက်တစ်ခုကကြတော့ကိုရစီရရှိတဲ့ပတ်စံလေးတွေလည်းပြန်ဝင်လာပြီးလူတွေတွေ့ရပါလိမ့်ရှင်။ကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစေမှာပဲဖြစ်ပါတယ်။မိမိအနေနဲ့ကံနဲ့ပတ်သက်ပြီးတော့အကျိုးပေးတဲ့ထီကနန်းကိုပြောမှဆိုရင်တော့သုံးညတစ်လုံးကိုအပိုင်ကံပြီးတော့ထီထူးကံဆက်မယ်ဆိုရင်ထီကံကောင်းနေမှာပဲဖြစ်ပါလိမ့်ရှင်။လက်နောက်ပိုင်းပတ်သက်ပြီးကြည့်လိုက်တော့ဒီလိုအနေအထားမျိုးမှာမိမိအနေနဲ့လက်တော်ပွင့်ပါရင်ဒါပေမဲ့ကိုလိုချင်သလောက်အတိုင်းအတာတခုမရရှိစေဘဲကိုယ့်ရဲ့လူဘက်မပြည့်တာမျိုးလေးခံစားတတ်ပါလေ။အရာအလုံးကိုချုံကုန်ပြီးတော့ကြည့်ရှုလိုက်တဲ့အခါမှာမိခင်နဲ့တူသောအမျိုးသမီးအကြီးအကဲတွေရဲ့စောင့်ရှောက်မှုကူညီမှုပံ့ပိုးမှုဒါမျိုးလေးတွေကိုရရှိပိုင်ဆိုင်စေမှာပဲဖြစ်ပါလေရှင်။တင်းလာသားသမီးချင်းမိတ်ဆွေရဲ့အတွက်ပုံစံမှရေရာကောင်းလေးပေးချင်ပါလေ။ဒီနေ့လာတော့သမီးချင်းမိတ်ဆွေများငားငားကောင်းလုပ်ပေးပါမိမိအနေနဲ့ငွေချေးခက်ခဲအယောင်ဝင်အလုတ်ကိုင်းဒီလိုခက်ခဲလေးတွေအစီအပြေသွားပြီးတော့နောက်ပတ်ဝယ်ပန်းလေးလည်းဝင်လာပါလိမ့်မယ်အလုတ်ကိုင်းလည်းပတ်သက်ပြီးတော့လည်းစားစားရရအစီအပြေချုံးပေးပါလိမ့်မယ်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိနာအတွက်ဟောဆယ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသားမိနာအတွက်ဖြစ်ပါတယ်ဟာရှင်အင်္ဂါသားသမီးချင်းမိတ်ဆွေဒီတစ်ပတ်ရဲ့အလုပ်ကံကိုကြည့်လိုက်တဲ့အခါမှာကိုယ့်ရဲ့နေမှာ15ရက်နေဒီအလုပ်တရားမပြည့်ပြည့်ပဲနဲ့လေအမြင်နဲ့တို့တန်လန်းလေးကျင်ဝတ်တက်ပါတယ်။ဒါကြောင့်မို့လို့ကိုယ့်ဘက်ကနေပြီးတော့ဇွေးလုံးလောင်ဝရိယာတွေကိုစိုက်ထုတ်ပြီးတော့မှပြည့်ပြည့်အောင်လုပ်နိုင်ပြီဆိုရင်တော့ကိုယ့်အတွက်အကျိုးမြတ်များစွာကိုရရှိစေမှာပဲဖြစ်ပါတယ်။အိုးစာပစ္စည်းတွေနဲ့ပတ်သက်ပြီးတော့မိမိကုန်ထားတာတွေထွက်ထားတာတွေဒီတစ်ပတ်တောင်မှပြန်လည်ပြီးတော့ဝင်လာလိမ့်မယ်လို့လည်းတွေ့ရပါတယ်။ကိုယ်မှန်းထားသလောက်လည်းဖြစ်လာပါလိမ့်မယ်။နောက်မိမိအနေနဲ့ကုညီမဲ့သူတွေလည်းပေါ်လာပါလိမ့်မယ်။နောက်တစ်ခုကကျတော့မိမိကိုအကျိုးပေးမဲ့နေတာကတော့တောက်ချရာသားသမီးတွေရဲ့ဂိမ်းဆိုင်ချင်းကုညီပေးခြင်းကိုလည်းတွေ့ရပါလိမ့်မယ်။နောက်အယောင်လေးနဲ့အကျိုးပေးတာကတော့ခဲယောင်လေးတွေကိုစောင့်သွားပါ။အရေးကြီးကိစ္စကြုံတဲ့အခါမှာမိမိအနေနဲ့တောက်ချရာလေးကိုဦးစားပေးပါ။တောက်ချရာသားသမီးကိုကုညီတောင်းပါ။ပြီးရင်ခဲယောင်လေးတွေကိုစောင့်ပေးပါ။ဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်။
ဆရာသမားတွေရဲ့ကူညီကောင်းလေးတွေလည်းရရှိစေမှာပဲဖြစ်ပါတယ်။နောက်တစ်ခုကကြတော့မိတ်ဆွေတွေနောက်ကူရဲ့ခင်မရင်းနေတဲ့သူတွေနဲ့ပေါင်းစုပြီးတော့မှဘာသာရေးနဲ့ပတ်သက်တဲ့အထူးတန်းလေးတွေလည်းပဲကြည်ကြည်နက်နက်နဲ့လှုပ်ဆောင်ရမယ်လို့လည်းတွေ့ရပါတယ်။အေးရအကြီးကြီးရဲ့ကျမ်းမာရေးအတွက်အနည်းငယ်ပူပန်ရတတ်ပါတယ်။အင်္ဂါသားသမီးချင်းပြည့်ဆွေတွေဒီတစ်ပတ်ထဲမှာမိမိရဲ့အိမ်မှာတက်ကြီးရွယ်ဦးလေးရှိနေတယ်ဆိုရင်တော့အဓိကကတော့ဆေးဥစည်းကမ်းလေးတွေပြောက်ကိုကျုံရတတ်ပါတယ်။တိုးတော်လေးအရင်ဆွေးစရာမရှိပါဘူးရှင်။အောက်လက်ငယ်သားကံညီကောင်မောင်နှမကံကိုကြိလိုက်တဲ့အခါမှာအမြဲတမ်းပူပန်နေရတတ်တယ်။နောက်အောက်လက်ငယ်သားစီကကိုကအကူအညီပေးရတဲ့အပြင်မိမိကအကူအညီပေးရတဲ့အပြင်စိတ်မချမ်းသာစရာလေးတွေကျုံရတတ်ပါတယ်။ရန်အနေနဲ့လုံးဝမတွေ့ရပါဘူးရှင်။အမြင်နဲ့ဘေကကြီးလမ်းကြောင်းကိုပဲသွားမိမိအနေနဲ့သွားလမ်းလေးလေးတာမယ်လာလမ်းလေးလေးဖြောင်းပြီးတွေ့ရပါတယ်။အချီအင်းနဲ့ပတ်သက်ရင်တော့မိမိကိုလိမ့်လေတာနောက်မိမိကိုညံသွားတာလေးတွေခံရတတ်ပါတယ်။ဒါကြောင့်မိမိချစ်သူရဲ့စကားကိုမိမိအနေနဲ့အပြည့်အဝယုံကြည်ထားခြင်းမရှိဘဲနဲ့ကိုပြောတဲ့စကားလေးတွေကိုကိုကအေးအေးချမ်းချမ်းလေးနဲ့လက်လက်ရွယ်ရွယ်လေးနားထောင်ပေးလိုက်မယ်ဆိုရင်တော့အလိမ့်ခံရခြင်းရည်ပြေးဝေးပါတယ်။အိမ်တော်ရှင်ပေးဆွေတွေအတွက်ကကြတော့အလုပ်နဲ့ပတ်သက်တဲ့ပြဿနာလေးတွေရှုပ်ထွေးနေတဲ့အတွက်ကြောင့်ဇနီးမောင်နဲ့နှုံးကစိတ်မချမ်းသာစရာလေးတွေကြုံရတတ်ပါတယ်။ကျမအိမ်နဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးချစ်ပိတ်ဆွေတွေဖြစ်တဲ့ယောဂဝေဒနာတွေဟာအမြင်နဲ့အာယုံချုံးတွေဘူးပေါ်နေတာဒါမျိုးတွေဖြစ်တတ်ပါတယ်ဒါလေးကိုတော့ဂရုစိုက်စေချင်ပါတယ်အေးချမ်းချမ်းညီညီချမ်းချမ်းလေးမိမိစီကိုအလုတ်ကင်ခွင်လန်းကောင်းလေးရရှိစေပါပဲဖြစ်ပါတယ်ဒါအပြင်ဝေးချင်းနဲ့ပတ်သက်ပြီးတော့ရပေါ့ရလန်းနီးလန်းလေးတွေလည်းပဲကံပေါ်စီပေးလို့တွေ့ရပါတယ်ရှင်ကံနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးချင်းပိတ်ဆွေတွေကံအားနည်းနေပါတယ်။ဒါကြောင့်မို့လို့ကံကိုယုံပြီးပုံပြီးတော့ဘေးရောင်မှအာတော်ခွန်ဆိုင်မလုပ်ပါနဲ့။အဲ့တော့မဖြစ်မနေဒီချုပ်ထီထိုးကံဆန်းကျင်တဲ့သူတွေကတော့ရှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပုံမြော်မှန်းထားတဲ့လောက်တော့လက်လာပါတွေဝင်လာမှာမဟုတ်ပါဘူး။အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာစိုးရိမ်ပူပန်ကြောက်ရွံ့နေရတဲ့အရာဟာအလုံးစုံကြီးတော့မရှိဘူး။တိုးတော်လေးပဲပထမမှာတော့အမြဲတမ်းရင်တိတိနဲ့အမြဲတမ်းတိတ်တိရင်ပိုးလေးတွေဖြစ်နေရပဲ။တိုးတော်နောက်ပိုင်းကျရင်တော့မိမိဖြစ်ချင်တဲ့ပုံစံလေးအတိုင်းပုံစံတကျလေးနဲ့အစီအပြေတော့ပေးလို့ရပါလိမ့်ရှင်။အင်္ဂါသားသမီးချင်းပိတ်ဆွေတွေကိုဆရာမအကောင်းဆုံးယတရားလေးပေးချင်ပါတယ်။အင်္ဂါသားသမီးချင်းပိတ်ဆွေပြုလုပ်ဆောင်ရမယ့်ယတရားကတော့တင်မောတိမိတ်ကိုတေချာခွဲစေပြီးတော့မှအေးဘုရားမှာသို့မဟုတ်ဇေဒီတေဆူဆူမှာတင်မောတိမိတ်စက်ကတ်ထူထမ်းခြင်းဖြင့်လူရင်းဆန္ဒတွေပြည့်စုံစေမှာပဲဖြစ်ပါလိမ့်ရှင်။အခုသားသမီးချင်းပိတ်ဆွေတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်။ဘုရားဟူသားသမီးချင်းပိတ်ဆွေအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့မိမိလုပ်ချင်တဲ့ရည်ရွယ်ချက်အတိုင်းတည်တည်ချာချာလေးနဲ့စစ်စစ်ဆက်ဆက်လုပ်ကိုင်းသွားမယ်ဆိုရင်တပတ်တာကာလတစ်ခုမှာတေချာပေါ့အလုတ်တွေအဆင်ပြေအောင်မြင်စေမှာပဲဖြစ်ပါတယ်။ကိုရည်ရည်ရည်25ရက်တော့တွင်ရောင်းပန်းဝယ်ပန်းတွေလည်းပွင့်လာပါလိမ့်မယ်။လူတို့များအရာရာအနောက်ရှေ့ကိန်းကိန်းအန်ဒီယေကိန်းကိန်းတွေဘေးကင်းစွာလုံဆောင်ရမယ်လို့တွေ့ရပါတယ်ရှင်။ဥစားပစ္စည်းစီးစိမ်ဥစားရည်နဲ့ပတ်သက်ပြီးတော့လည်းမိမိအနေနဲ့ရည်ရွယ်ထားသမျှမှန်းထားသမျှတန်ဖိုးကြီးတဲ့ပစ္စည်းလေးတွေဝင်လာမှုလည်းတွေ့ရပါတယ်။နောက်ဝေးချင်းနဲ့ပတ်သက်ပြီးတော့ဘေးကိစ္စကိုပဲဖန်တီးဖန်တီးဖန်တီးတဲ့ကိစ္စရည်တွေအဆင်ပြေပဲအောင်မြင်မယ်လို့လည်းတွေ့ရပါတယ်ရှင်။မိတ်ဆွေကံအရင်ကောင်းပါလေဆရာသမားကံအရင်ကောင်းပါလေမိမိကိုအင်မတန်စီရင်တဲ့ဆရာသမားတွေရဲ့ကူညီကောင်းလေးတွေမိတ်ဆွေတွေရဲ့ကူညီကောင်းလေးတွေရရှိစီပါပဲဖြစ်ပါလေတချို့ဆိုရင်မြေနဲ့ပတ်သက်ပြီးတော့ဒီကာလလေးမှာမြေကိုဥထားပြီးပြီးမှပြန်ရောက်ပြီဆိုတဲ့ချင်းမိတ်ဆွေတွေလည်းပဲဒီကြောင်မှမြေအကျိုးပေးနေပါပြီအဲ့တော့ဝယ်ချင်တဲ့သူတွေလည်းပဲဒီအချိန်မှာဝယ်ထားပါရောင်းချင်တဲ့သူတွေဆိုရင်လည်းခဏလေးအောင်ထားပါပို့ပြီးတော့ဈေးကောင်းလေးတွေရရှိစီဖို့အတွက်ကိုရည်ရည်ရည်15ရက်နေ့အထိကိုခဏလေးသိမ်းထားပါဒါဆိုရင်တော့ဒီကြောင်အကျိုးမြတ်တွေရရှိစီပါပဲဖြစ်ပါလေနောက်တစ်ခုကကြတော့ဘုဒ္ဓဟူသားသမီးချင်းမိတ်ဆွေတွေအကျိုးပေးတော့အရာကနေညောင်ပဲဖြစ်ပါလေနေညောင်ကိုစောင့်ခြင်းဖြင့်လည်းပဲမိမိသွားလို့ရနားလေးရအလုတ်ကင်တွေပြောဆိုရကိစ္စရအစီအပြေစီပါပဲဖြစ်ပါလေ။ကုညီပေးမဲ့သူတွေကကြာသာပရိသတ်သမီးတွေရဲ့အကူကြီးကောင်းအထောက်ပံ့ကောင်းတွေကိုရရှိစေပါပဲဖြစ်ပါလေရှင်။အိမ်နဲ့ပတ်သက်ပြီးတော့ကိုလိုချင်တဲ့ပုံစံတကျအိမ်လေးအဆောက်အဦတွေစောက်လို့တာအစီအပြေမဲ့အောင်မြင်မယ်။နောက်တစ်ခုကကြတော့မိမိအနေနဲ့အကြီးကြီးတွေအတွက်ကိုတော့ပူပန်စရာလေးရှိပါလေ။အဲ့တော့အကြီးကြီးတွေအတွက်ပူပန်စရာနောက်ဆက်တင်းစရာဆိုတာကသူတို့ရဲ့လူရင်းဆန္ဒလေးတွေကိုကိုကမဖြစ်ပေးနိုင်လို့ကိုကအချိန်မပေးနိုင်လို့အဲ့ဒီအတွက်ကိုအနေငယ်စိတ်နှောက်ရှက်တဲ့ကလေးတွေကိုဘက်ကနေပေါ်နေရတတ်ပါလေ။အောက်လေသားသားသမီးတွေပတ်သက်ပြီးတော့ကျန်းမာရေးကြောင့်မို့လို့ဂိမ်းဆိုင်ပြီးပါအောက်လေသားသားသမီးလေးတွေကျန်းမာရေးညံ့တက်ပါတယ်အထက်ကတော့အောက်လေသားသားသမီးတွေဟာရုပ်တရည်ဖြစ်စီတဲ့အန်ဒီရည်လေးတွေကိုအထူးသတိထားစေချင်ပါတယ်ရန်အန်ဒီရည်လုံးဝမတွေ့ရပါဘူးရှင်ဘဲကူပဲသွားဘဲခကြီးကိုပဲသွားဘဲနေရောင်ပဲဥတီချက်ပဲရှိရှိသွားလျာနားလျာမှာအန်ဒီရည်လေးကင်းနေဘေးလေးကင်းနေအတိုက်ခိုက်အလုံးချက်တွေလည်းကင်းရှင်းစေတာပဲဖြစ်ပါတယ်ဘုဒ္ဓဟူသားသမီးချင်းပိတ်ဆွေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကိုကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့နားလည်မှုလေးတွေလွဲတက်ပါတယ်။ဒါပေမဲ့စိုးရွားတဲ့အခြေအနေမျိုးမှမရှိပါဘူး။အခြေအနေနဲ့ပတ်သက်ပြီးဆိုရင်တော့မိမိချစ်သူစီကမိမိအခွင့်အရေးကောင်းလေးတွေရရှိစေတာမျိုးလေးတွေ့ရပါတယ်။ဘုရားဟူသားသမီးချင်းပိတ်ဆွေကျမကြီးနဲ့ပတ်သက်ပြီးဆိုရင်တော့ငငယ်လေးဥဆိုင်ပေးပါ။အဓိကတော့သွေးတွေလေးလံနေတာ။နောက်တစ်ခါကျတော့ကိုလက်မအင်မတာတွေဖြစ်နေတာ။နောက်အရင်ပင်ပင်ပန်းပန်းတွေသွားတာလာတာလှုပ်တာကြိုင်တာတွေများပြီးတော့မှကိုလက်တွေအမြင်နဲ့ကြိုက်ခဲနေတာနားကျင်နေတာဒါလေးတော့ခံစားရတတ်ပါတယ်။အေးချမ်းချင်းဒီညီချမ်းချင်းဘေးအရာမစိုးမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်။အေးချမ်းချင်းလည်းဒီလိုပဲညီချမ်းချင်းလည်းဒီလိုပဲ။နောက်ပြီးတော့ကိုဖြစ်စီချင်တဲ့ပုံစံတွေလည်းပဲပုံစံတွေကြောင့်လေးလေအစအစအရာရာပုံခေါ်လို့ရမယ်ထင်ပါလေပါပါလေ။ကံနဲ့ပတ်သက်ပြီးတော့ကံရဲ့ခွင့်လန်းကောင်းတွေများစွာရရှိစေပါပဲဖြစ်ပါတယ်။ကံနဲ့အလုပ်လုပ်တဲ့သူတွေတေချာဖို့အစီအပြေပါလိမ့်မယ်။ဒီတစ်ပတ်တောင်မှထီထိုးကံဆန်းခြင်းနဲ့ဆိုရင်၃တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကံဆန်းမှာထီကံလည်းကောင်းနေပါပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အနှုတ်အနှုံကိုလက်လာပါတွေရှင်လန်းစေပါပဲဖြစ်ပါတယ်။
အမှုနဲ့ပတ်သက်ပြီးတော့ကိုပိုင်ဆရာကိုကြည့်လိုက်တဲ့အခါမှာစိုးရွားတဲ့ကိုပိုင်မှုမျိုးပဲရှိပဲနေသူတို့ဘာအတွက်ကိုကိုကလုပ်ပေးချင်တဲ့အရာလေးတွေကိုမလုပ်ပေးနိုင်လို့သူတို့ဘာဖြစ်ချင်တဲ့အရာလေးတွေကိုကိုကမကူညီပေးနိုင်လို့ဒီအတွက်တော့ကိုမစိတ်အားငယ်စရာလေးကြီးကြောင့်တပါတယ်အဲ့တော့ဘုဒ္ဓဥသာသမီးချစ်မိတ်ဆွေတွေအတွက်ကိုဆရာမရေရာကောင်းလေးပေးချင်ပါတယ်ဘုရားဥဒ္ဒတိချစ်မိတ်ဆွေတွေဒီတစ်ပတ်တာကာလတခုမှာမိမိနှစ်သက်ရာစိတ်နှစ်သက်ရာတည်တည်သုံးမျိုးကိုအေးဖျားပါဆက်ကတူရန်ပေးခြင်းဖြင့်လူရည်ဆန္ဒတွေပြည့်စုံစေမှာပဲဖြစ်ပါလိမ့်ရှင်အခုတခါနာဆင်ရမှာကတော့ကြာသာဘေးသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါလိမ့်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုက်ကြာသာဘေးသမီးတွေကိုယ့်ရဲ့နေ့မှာ15ရက်နေ့ထိအလုတ်ကင်ကောင်းကောင်းအခွင့်အလမ်းကောင်းကောင်းရရှိစေမှာပဲဖြစ်ပါလိမ့်နောက်တစ်ခုကတချို့ဆိုရင်လေအလုတ်လိုချင်နေတဲ့ချစ်မိတ်ဆွေတွေရှိပါလိမ့်ဒီကြောင်မှာအလုတ်ရရှိစေမှာပဲဖြစ်ပါလိမ့်ဒီရဲ့ပိုင်းလေးကိုထူးထူးခြားခြားလေးတွေအစီအပြေပါလိမ့်မယ်မိမိဖြစ်ချင်တဲ့အကြောင်းအရာလေးတွေဟာလည်းပဲအလုတ်ကိစ္စနောက်တစ်ခါကျတော့ကိုအကြီးကြီးလေးနဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတဲ့ကိစ္စဒါလေးတွေလည်းအစီအပြေပဲအောင်မြင်မယ်လို့ပြောပြပါလိမ့်ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ရင်းနှီးမြှုပ်နှံမှုကြောင့်မလို့ထွက်နေတာမျိုးလေးကြောင့်ဖြစ်ပါလေ။ဒါပေမဲ့ကောင်းသောထွက်ခြင်းလို့တွေ့ရပါလိမ့်ရှင်။မိတ်ဆွေနဲ့ပတ်သက်ပြီးတော့မိမိမျိုးနှစ်ထားတဲ့မိတ်ဆွေစီကအကူအညီမရဘဲနဲ့ကြံ့ကြံနေတာမျိုးလေးနှောင့်နှေးနေတာမျိုးလေးကြောင့်ဖြစ်ပါလေ။ဒါပေမဲ့မိမိဘက်ကစိတ်အားမငယ်ဘဲနဲ့ကိုလူဆရာရှိတာလေးတွေကိုဆက်လက်ပြီးလုပ်ကြိမ်သွားမယ်ဆိုရင်တော့အောင်မြင်မှုကမိမိစီမျိုးရှိလာမှာပဲဖြစ်ပါလေ။နောက်အကျိုးပေးတဲ့အကြောင်းလေးနဲ့ဆိုရင်တော့ပန်းရောင်သို့မဟုတ်ဟိုလက်ပြာရောင်ပေါ့နော်၄ပြာပေါ့အဲ့နှစ်မျိုးလေးကတစ်မျိုးမျိုးကိုဝစ်စင်တာပဲဖြစ်ဖြစ်စောင့်သွားတာပဲဖြစ်ဖြစ်ကိုလူချင်းတဲ့အရာလေးတွေကိုဒီအကြောင်းလေးတွေကိုစောင့်သွားခြင်းဖြင့်လက်ကြီးရောင်လို့ဖြစ်စီပါလေ။ဒါကြောင့်မို့လို့ကိုချက်နေတဲ့အရာဆောင်တော့ပါပန်းရောင်ဒုမဟုတ်ဒီပြောင်လက်ပြရောင်ဒါလေးကိုဆောင်တော့ပြပါနောက်တစ်ခုကကျတော့အကျိုးပေးမဲ့ဒေတာတပီးရတင်းလာသားတပီးရအခုညီကောင်းလေးတွေကိုရရှိစီမှာပဲဖြစ်ပါလိမ့်ရှင်အိမ်နဲ့ပတ်သက်ပြီးတော့ခွင့်လန်းကောင်းလေးတွေရရှိစီမယ်တချို့ဆိုရင်အိမ်လူချင်းနေတာအိမ်ဝဲချင်းနေတာဒီကြောင်တော့အဆင်ပြေပါလိမ့်မယ်အိမ်ဝဲတာအိမ်ရောင်းတာပဲဖြစ်ဖြစ်အိမ်အဆောက်အဦးနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီလိုကိစ္စရတဲ့လေးတွေနဲ့ပတ်သက်ပြီးတော့အဆင်ပြေတဲ့အောင်မြင်လေးကူညီမဲ့သူတွေလည်းပေါ်မယ်နောက်မိမိကိုစိတ်ရင်းနဲ့ဆက်ဆံပေးမဲ့သူတွေလည်းပေါ်လာပါလိမ့်မယ်အောင်လေဒါဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့မကောင်းတဲ့သတင်းလေးကြားတတယ်မကောင်းတဲ့သတင်းဆိုတာလေသူတို့မှာအလုတ်ကိုင်းလေးအဆင်မပြေတာဒါမှမဟုတ်ရင်သူတို့မှာကျန်းမာရေးတွေမကောင်းနေတာဒါမှမဟုတ်ရင်သူတို့မှာတစုံတရာခက်ခဲနေတာပူနောင်နေတာအဲ့ဒီလိုမျိုးမကောင်းတဲ့သတင်းလေးတွေကိုကြားရကြပါလိမ့်ရန်အနေနဲ့ပတ်သက်တယ်မစားစိုးရတဲ့ရန်အနေမျိုးတော့မတွေ့ရဘူးဒါပေမဲ့သွားတယ်လာတဲ့နေရာလေးမှာတော့ဂရုစိုက်ပေးပါဥပမာသွားရင်လာရင်လည်းခလုတ်တိုက်တာဥပမာသွားရင်လာရင်လည်းရုပ်တရက်အနေလေးတွေပေါ်စီတာဒါလေးတွေကိုတော့အထူးဂရုစိုက်စီချင်ပါလိမ့်အခြေအနေနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့ဆက်သွယ်ကောင်းလေးတွေရရှိစေတာမိမိချစ်သူစီကနေပြီးတော့မှမိမိဟာဘာလေးပဲဖြစ်ဖြစ်အခုညီကောင်းလေးတွေရရှိစေတာစိတ်နဲ့တော်၎င်းနောက်ပြီးတော့နှုတ်နဲ့တော်၎င်းနောက်ခုကငွေကြီးနဲ့တော်၎င်းအခုညီကောင်းလေးတွေရရှိစေမှာပဲဖြစ်ပါလိမ့်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့သားသမီးတွေအတွက်ကြည်နူးစီဟာတရင်ကောင်းလေးတွေကိုကြားမှာပဲဖြစ်ပါလိမ့်။ကျမကြီးနဲ့ပတ်သက်ပြီးတော့အဓိကတော့လေမိမိအနေနဲ့ကိုယ်လေးလက်တွေကြိုက်တာခဲတာနားလာကျင်တာအဲ့ဒါဘာဖြစ်လို့လဲဆိုတော့အေးပတ်တာအေးပတ်တာမိမိအနေနဲ့နှာစင်းနေတာချောင်းဆိုးနေတာကိုယ်လက်နားကျင်တာခေါင်းခဏခဏကြိုက်တာအဲ့ဒီလိုမျိုးအာခံလို့ပေါ့နော်ဒီကျမကြီးနဲ့ပတ်သက်တဲ့အရာလေးတော့ဖြစ်ချက်ပါလေဒါလေးကတော့အနေထိုင်လေးဒီသွားလာလာတာလေးတွေကိုယူဆိုင်စီချင်ပါလေဒါဆိုရင်တော့ဒီကနေ့နားလေးစင်ကြင်လိုက်တယ်ဆိုရင်လည်းပဲကို့အတွက်ကကျမကြီးနဲ့ပတ်သက်တဲ့ဆိုးကျိုးရှိပါအောင်ရှင်ညီချမ်းမကတော့မိမိအနေနဲ့အေးချမ်းလေးပေါ့နော်ဘာလို့လဲဆိုတော့အလုပ်တွေကိုအင်တာဗျူးလုပ်နေရတယ်အလုပ်ကိုင်းခွင့်လန်းလေးတွေရရှိနေတဲ့အချိန်မှာတော့ပါနေတဲ့အလုပ်တွေကိုတအားလုပ်နိုင်တဲ့အခါမှာညီချမ်းချင်းကမိမိစီကိုပလာလေးပဲနေကိုယ့်ဘက်ကနေပြီးတော့မှဒါဆိုရင်လည်းလုပ်ရမယ်ဟိုဟာဆိုရင်လည်းလုပ်ရမယ်ဒါဆိုရင်လည်းပဲတောင်းဖို့တောင်းရမယ်ဆိုတော့အဲ့ဒီလိုမျိုးစိတ်တည်နေပဲအားတော်ကိုစိုက်တဲ့ညီချမ်းမလေးပဲနေလူဆရာရှိတဲ့အရာလေးကိုတုံ့တိုက်တိုက်လုပ်နေရတယ်လို့တွေ့ရပါတယ်ကန်နဲ့ပတ်သက်ပြီးတော့ကန်ရဲ့ခွင့်လန်းကောင်းလေးတွေကိုရရှိစီမှာပဲဖြစ်ပါတယ်။အဲ့တော့ကန်နဲ့အလုပ်လုပ်တဲ့သူတွေကျင်းတီပေါက်ကန်အားကောင်းပါတယ်။ထီထိုးကန်ဆန်းခဲ့ပြီဆိုရင်တော့ကိုယ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပြီးပါထီကန်ကောင်းနေပါပဲဖြစ်ပါတယ်။လက်လာပိုင်းနဲ့ပတ်သက်ပြီးတော့ရှင်လန်းလာပါလိမ့်မယ်၊ကွင်လန်းလာပါလိမ့်မယ်။အောင်းနဲ့ပတ်သက်ပြီးတော့ကိုပိုင်ဆရာကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ကိုစကားပြောဆိုတဲ့အခါမှာသူတစ်ပါးကမိမိပြောတဲ့စကားကိုဖြတ်ပြီးတော့မှကိုအနိုင်ယူပြီးတော့ပြောတဲ့အရာမျိုးတွေကျင်းဝတ်တက်ပါတယ်။ဒါဆိုရင်သူ့ကိုအနိုင်ယူပေးပေးလိုက်ပါ၊ကိုဘက်ကနေပြီးတော့ကိုကအလျှော့ပေးလိုက်ပါ။ဒါဆိုရင်တော့စကားနဲ့ရန်စဲအေးချင်းချင်းလေးနဲ့ကိုရည်ရွယ်ချက်ကလေးတွေပြီးညောက်သွားပေးလို့ပြရပါတယ်ရှင်။ကြာသာပြီးသားသမီးချင်းမိတ်ဆွေတွေအတွက်အကောင်းဆုံးယရေရာလေးဆက်မပြောချင်ပါသေး။ကြာသာပြီးသားသမီးချင်းမိတ်ဆွေပြုလုပ်ဆောင်ရမယ့်ယရေရာလေးကကြတော့မိမိအနေနဲ့မွေးနေ့တော်ကိုသွားပါ။ပြီးရင်တကုံကုတ်ကမူလီဝါအစုံအဲ့ဒါအဝါရောင်လေးတစ်စုံထူရန်ပေးခြင်းဖြင့်ကိုပြည့်ချင်တဲ့ကိစ္စရည်တည်အလုံးစုံပြည့်စုံစေမယ့်အောင်မြင်စေမယ့်လို့တွေ့ရပါတယ်ရှင်။နောက်ကြာသာသမီးချင်းမိတ်ဆွေတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။တော့ကြာသားသမီးချင်းမိတ်ဆွေတွေကိုရည်နှစ်မှာ15ရက်နေ့အထိအလုပ်နဲ့ပတ်သက်ပြီးတော့အလုပ်ကံတွေကိုလုပ်တဲ့အခါမှာဘာသာရေးနဲ့ရှင်းတွဲပြီးတော့လုပ်ကံမိတ်ဆွေတွေဒီကြောင်ပေါ့အစီအပြေပါလိမ့်မယ်။ဥပမာကုမ္ပဏီအလုပ်ကံကိုလုပ်နေတဲ့ချင်းမိတ်ဆွေတွေဆိုရင်ကိုကဒီအိမ်ကနေစပြတ်ပြီဆိုတာနဲ့ကုမ္ပဏီရဲ့ကိုဝေးပြီဆိုတာနဲ့ဤကုမ္ပဏီတွင်းမှာရှိနေတဲ့တမန်ဒီဝါနှကောင်းနှစ်မျက်တွေ၊နောက်မြင်းအမမြင်းအပုပ်ကိုယ်တွေအဆောင်ချုပ်တွေကျွန်တော်ရောက်ရှိပါပြီ။မြေတာပို့ပေးပါရစေ၊ချမ်းသာပါစေ၊ချမ်းသာပါစေ။ဒီလိုမျိုးလေးပေါ့နော်။ဒါကတော့ကုမ္ပဏီကိုရင်းညွှန်းပြီးပြောတာပေါ့။ဥပမာစီရောက်မဲ့သွားတဲ့သူတွေဆိုလည်းဒီလိုပဲဆိုင်ရီကိုသွားတဲ့လမ်းမှာဆိုလို့ချင်းဒီလိုတလောက်လျှောက်ကလေးမြေတာလေးပို့ပေးသွားခြင်းဖြင့်ကိုရောင်းရတဲ့ပေဒီရောင်းဝင်နေပတ်သက်ပြီးတော့ဒီချောင်းရောင်းမဲ့ဝယ်ပန်းလေးပွန်လန်းစီတွေနောက်ရောင်းအားတွေလည်းအရင်ကောင်းစီတွေထင်မှာပါတယ်။ဒါကြောင့်မို့လို့ဘာသာရေးနဲ့ရှင်တွဲနေဆိုတာအဲ့ဒီလိုကောင်းကောင်းမြေတာလေးတွေပို့ပြီးတော့မှကိုအလုပ်အောင်မဲ့အလုပ်ကလေးကိုတည်တည်ချာချာလုပ်ကင်နေနေဆိုရင်အလုပ်နဲ့ပတ်သက်ပြီးတော့ထူးခြားတဲ့အောင်မြင်မှုလေးတွေထူးခြားတဲ့အစီအပြေမှုလေးတွေရရှိစေမှာပဲဖြစ်ပါတယ်။ဥစားပစ္စည်းစီးစိမ်ဥစားရွှေငွေရတနာနဲ့ပတ်သက်ပြီးတော့အထွက်လေးတွေရတယ်နော်ဒါကြောင့်မို့လို့ဒီတစ်ပတ်တာကိုရည်ရည်ရနေ15ရည်ရည်အတော်တွင်အထွက်တွေရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိမိအနေနဲ့တည်တည်ချာချာစီကံရှိရှိနဲ့ထိမ့်သိမ့်ထားမယ်ဆိုရင်တော့မလိုအပ်တဲ့အကြောင်းအရာဆိုရင်တော့မထွက်တော့ပါဘူးလိုအပ်တဲ့အရာမဖြစ်မနေထွက်ရမယ်ဆိုရင်လည်းပဲသုံးပုံတစ်ပုံလောက်ပဲထွက်ပါလိမ့်မယ်
မိတ်ဆွေရေဆရာသမားတွေနဲ့အလန့်ဝေးနေတာမျိုးတွေကြုံရတဲ့တည်းကိုကတော့လိုအပ်နေတဲ့အကူအညီကိုဒါပေမဲ့လည်းပဲကိုယ်လည်းကူညီမပေးနိုင်သေးဘူး။နောက်ပြီးတော့ဆရာသမားတွေနဲ့လည်းကိုချိတ်ဆက်လို့မရနိုင်ဘူး။အဲ့ဒီလိုမျိုးအကြောင်းအရာလေးတွေတော့နောက်နေစီပါတယ်။နောက်တစ်ခုကကြတော့တောင်ချာသားသမီးချင်းမိတ်ဆွေမိမိကိုအကျိုးပြုမှာကတော့အင်္ဂါသားသမီးတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်။နောက်တစ်ခုကကြတော့တောင်ချာသားသမီးချင်းမိတ်ဆွေမိမိသွားလီယာလာလီယာမှာဆိုရင်မိမိအတွက်အရောင်ကောင်းလေးကိုပြောပါဆိုရင်တော့အဝါရောင်လေးတွေစောင့်သွားပါ။အဲ့တော့အဝါရောင်လေးစောင့်သွားခြင်းဖြင့်မိမိအတွက်လက်ကြီးရောင်လေးဖြစ်စေတဲ့အတွက်ကြောင့်မို့လို့ဘဲအချိဘဲနေရဘလို့အရက်ဒေတာမျိုးကိုသွားပဲဖြစ်ဖြစ်ပေါ့နော်။အလုပ်ကိစ္စပဲဖြစ်ဖြစ်ငွေကြေးကိစ္စပဲဖြစ်ဖြစ်ဒီအဝါရောင်လေးအဝါရောင်တောက်တောက်လေးသုံးဖို့ဆိုရင်ဘလောက်6ရောင်လေးအဲ့လိုအဝါရောင်လေးအဝါရောင်မျိုးမျိုးရတယ်နော်။အဝါရောင်လေးတွေစောင့်သွားခြင်းဖြင့်ကိုဖြစ်ခြင်းတဲ့ရွေးချက်ကလေးတွေကိုဥပဲ့စီမဲ့လမ်းတည့်စီမဲ့လုပ်လို့ရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အင်မတန်ကံကောင်းတယ်။နောက်ပြီးတော့အိမ်ရဲ့အကြီးကြီးရဲ့အကူအညီကောင်းထောက်ပံ့ကောင်းလေးတွေကိုလည်းရရှိစေမယ်။ကိုကတခုခုခရီးတစ်ခုသွားချင်နေတယ်။အဲ့သွားချင်တဲ့ခရီးတစ်ခုမှာအိမ်ရဲ့အကြီးကြီးရဲ့ထောက်ပံ့မပါဘဲနဲ့ကိုဒီခရီးကိုမရောက်နိုင်ဘူး။ဒါကြောင့်အကြီးကြီးရဲ့အကူအညီကောင်းအဆောက်အအုံကောင်းလေးတွေကိုရရှိစေမယ်လို့တွေးရပါတယ်ရှင်။အောက်လိုက်ငယ်သားကအရင်ကောင်းပါတယ်။မိမိရဲ့ညီကိုမောင်နှမဆွေမျိုးသားချင်းအောက်လိုက်ငယ်သားတွေအဲ့လိုအကူအညီကောင်းပေးမယ်လို့လည်းတွေးရပါတယ်။ကိုယုံကြည်ရတဲ့လူယုံကလည်းပဲမိမိကိုအထောက်ပံ့ကောင်းဆုံးပေးမယ်လို့လည်းတွေးရပါတယ်ရှင်။ကျန်တဲ့ခက်ကလေးတွေရှိနေပါလေတောက်ချာသားသမီးတွေသွားတဲ့လာတဲ့နေရာတွေမှာသွားသတိလာသတိအမြင်နဲ့ရှိနေပါဘာကြောင့်လဲဆိုတော့သွားတဲ့လာတဲ့ခါမှာရုတ်တရက်ဖြစ်စီတဲ့တိုက်ခက်ကလေးတွေအန္တရာယ်မျိုးတွေရှိနေတတ်ပါလေဒါကြောင့်သတိနဲ့အမြင်နဲ့သွားလာပါအခြေအနေနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့ဆက်သွယ်လေးတွေပြတ်တောက်နေပြီမိမိချစ်သူစီကနေပြီးတော့မိမိကိုအကျဉ်းသားလေးမရရှိဘဲနဲ့ဖြတ်ထားတာမျိုးလေးတွေနောက်ပြီးတော့ရက်ထားတာမျိုးလေးဒါမျိုးလေးကျင်းသွားတတ်ပါလေအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဘယ်ရမစို့ဒီစနစ်ကြကြနေပေါ့နော်သွားတဲ့အိမ်တော်ကြီးမှန်သမျှအဆစားရအဆင်ပြေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ရတယ်ဟောစိတ်တူကူသတိမောင်းတဲ့တုံးကြတယ်ဟောမရှိဘူးငုတ်လုံထိုင်နေတယ်အဲ့လိုပုံစံမျိုးလေးတွေဆိုရင်တော့အခက်ခဲတွေတွေ့နေပါလေဒါကြောင့်မလို့စိတ်တူကူဆိုတာကတက်ကြွတဲ့ခြေလမ်းတွေနဲ့တက်ကြွတဲ့အလုပ်ကိုင်တွေကိုလုပ်ကံရင်းနဲ့အမြဲတမ်းဆွဲလုံလဝရီယာရှိနေတဲ့လင်မယားစုံတွဲတွေဆိုရင်တော့ဒီကြောင်မအောင်မြင်မှုရရှိစေမယ်လို့တွေးရပါလေကျမကြီးနဲ့ပတ်သက်ပြီးတော့စိုးရတဲ့အနေမျိုးမတွေ့ရပါဘူးရှင်အေးချမ်းရှိမနေပဲနဲ့အရာအားလုံးအတွက်ကိုမိမိကလိုက်လိုက်ပြီးစိတ်မောနေရတာမျိုးလေးကြောင့်တပါလေကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဒီတစ်ပတ်တာကာလတစ်ခုမှာကံအားနေနေပါလေဒါကြောင့်မလို့ချင်းချင်းပြီးတော့လုပ်ကင်ပါထီထိုးကန်ဆန်းမယ်ဆိုရင်တော့ခုနှစ်တလုံးကိုထီထိုးကန်ဆန်းလို့ရပါလေလက်လာပါလေပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်သို့တော်လည်းပဲအရန်ကံရောဝင်လာတာမျိုးမဟုတ်ပဲနဲ့မိမိအနေနဲ့နေသွားတဲ့လက်လာပါမျိုးရတော့ရရှိစေတပါလေအောက်နဲ့ပတ်သက်ပြီးတော့ပူပန်ဆရာကိုချုပ်ကိုပြီးကြည့်လိုက်တဲ့အခါမှာမိမိအနေနဲ့သူတစ်ပါးရဲ့လင်ညာနှဲ့ပြခြင်းမခံရအောင်နေပါအဲ့တော့အဲ့လိုခံရဖို့လည်းရှိနေပါတယ်တောက်ကြသားသမီးချင်းမိတ်ဆွေတွေအတွက်ကိုဆရာမရေရာနီကောင်လေးပြီးချင်ပါတယ်ရှင်ပြုလို့ဆောင်ရမယ့်ရေရာလေးကကြတော့မိမိအနေနဲ့ကိုကရည်ရွယ်ထားတဲ့အလုပ်ကလေးတစ်ခုကိုအဆင်ပြေစေဖို့အတွက်မနေ့ပြန်လို့အလုပ်ကိစ္စသွားတော့မယ်ဆိုလို့ချင်းဒီနေ့ကိုကတ်ပြီးတော့မှချုပ်ပြီးတော့လုပ်ပါအဲ့တော့လုံးဝမဲ့တပတ်တာလုံးဝကြတော့ခေါင်းဆွေးကြော်ကိုအသားများများထည့်ပြီးတော့မှခွေးတွေကိုလှူဒန်းခြင်းဖြင့်ဒါနပြုခြင်းဖြင့်ပူဖြစ်နေတဲ့အခက်အခဲတွေအားလုံးအလုံးစုံပြည့်စုံစေမယ်အောင်မြင်စေမယ်လို့တွေးရပါတယ်ရှင်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေတောင်းကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာ။ Like and Share လေးနဲ့လုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ။စနေသားမိသားစုပါ။စနေသားသမီးချင်းမိတ်ဆွေတွေအတွက်ကိုဟောပြောပေးပါမယ်ဖြစ်ပါတယ်။စနေသားသမီးချင်းမိတ်ဆွေကိုယနေ့မှ15ရက်နေ့အထိအလုပ်ကိန်းနဲ့ပတ်သက်ပြီးတော့အရာအားလုံးကိုအဆင်ပြေမယ်အောင်မြင်စေမယ်လို့တွေးရပါတယ်ရှင်။နောက်တစ်ခုကကြတော့ထူးခြားတဲ့အလုပ်ကိန်းလေးတွေအလုပ်တွေအကိန်းတွေပေါ်လာမျိုးတွေကြောင့်ကြပါတယ်အလုံးမှာခွင့်လန်းကောင်းတွေရရှိစေမယ်လို့လည်းတွေးရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့ထွက်ထားတဲ့အရာလေးတွေရှိနေဆိုရင်ဒီကြောင်ပေါက်ပြောင်းဝင်လာပါလိမ့်မယ်။မိတ်ဆွေတွေဆရာသမားတွေရဲ့အကူအညီကောင်းတွေရရှိစေပါမယ်ဖြစ်ပါတယ်။နောက်တစ်ခုကကြတော့မိမိအနေနဲ့ကိုကတရားရောက်ကိုအကူအညီလိုအပ်လို့တောင်းခေါ်မယ်ဆိုရင်တနင်္ဂနွေသားသမီးတွေကိုအကူအညီတောင်းပါ။စနေသားသမီးတွေသည်တနင်္ဂနွေသားသမီးတွေရဲ့အကူအညီချင်းထောက်ပံ့ခြင်းကိုရရှိစေပါမယ်ဖြစ်ပါတယ်။အကျိုးပေးတဲ့အကြောင်းကတော့အနဲ့ရောင်ပဲဖြစ်ပါတယ်။အဲ့တော့ဘယ်နေရာလေးကိုပဲသွားသွားအနဲ့ရောင်လေးဆောင်သွားခြင်းဖြင့်ကိုဖြစ်ချင်တဲ့ကိစ္စလေးတွေလမ်းတင့်သွားတာမျိုးလေးကျွန်တော်တက်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်ချင်တာအိမ်ဆောက်ချင်တာအိမ်ကိုမိုးမှန်ချင်တာဒီကြောင်ပေါ့အဆင်ပြေပါလိမ့်မယ်။တချို့ဆိုရင်အိမ်ကိုရောင်းဝယ်လုပ်ကင်နေတဲ့ချင်းမိတ်ဆွေများကိုယ့်ရဲ့ဒီမှာ15ရက်နေ့အထိဈေးကောင်းကောင်းရရှိစေပါမယ်ဖြစ်ပါတယ်။မမျော်လင့်ထားတဲ့ဈေးမျိုးတွေရရှိစေပါမယ်ဖြစ်ပါတယ်။အောင်ငယ်သားကအရန်ကောင်းပါလေမိမိတပည့်တဲ့သားတွေကမိမိကိုအာကိုကြီးယုံကြည်ခြင်းတန်ဖိုးထားခြင်းနဲ့ခံရမှာပဲဖြစ်ပါတယ်။နောက်ရေကိုမောင်နှမဆွေမျိုးသားချင်းနဲ့ပတ်သက်ပြီးဆိုရင်လည်းပဲဒီလိုပဲအောင်ငယ်သားတွေဇီယာနေပြီးတော့မှကိုကိုဘယ်ရပဲဖြစ်ဖြစ်ချွဲနှွေတာပူစားတာဒါမျိုးတွေလည်းခံရတတ်ပါလေ။ကျန်အတိုက်ခိုက်ကလေးတော့တတိထားပေးပါ။မိမိရဲ့အနည်းဆက်ဆုံးပတ်ဝန်းကျင်မှာရှိနေတဲ့ဟိုမိတ်ဆွေတွေရဲ့အတိုက်ခိုက်ပြုလို့ဆောင်ရတာမျိုးတွေခံရတတ်ပါလေ။ဒါလေးလည်းတတိထားပါ။မလို့အပ်တဲ့ကိစ္စလေးတွေကိုအကြောင်းပြုပြီးတော့မှရန်ရိုးထားတာမျိုးတွေလည်းခံရတတ်ပါလေ။ဒါလေးကိုတော့တတိထားနေစီနေနော်။အချင်းအင်းနဲ့ပတ်သက်ပြီးတော့အချင်းအကန်အထူးကောင်းနေပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအိမ်တော်ဘက်ရဲ့ကျန်းမာရေးအကြောင်းကိုစိတ်မောတရားတာမျိုးလေးကျွန်တော်တက်ပါတယ်။စနေသားသမီးချင်းမိတ်ဆွေရဲ့ကျန်းမာရေးကိုကြည့်လိုက်တဲ့အခါမှာအဓိကတော့စိုးရွားတဲ့ကျန်းမာရေးမျိုးမတွေ့ရဘဲနဲ့မိမိအနေနဲ့အနေထိုင်တစ်ခုခုလေးမာရင်သွားတဲ့အတွက်ကြောင့်မလို့အဆင်မြင့်တွေလွှဲချော်သွားတာနောက်ပြီးတော့ချီချော်ကြတာခြေထောက်ခောက်နေတာလက်တွေဆိုရင်လည်းပဲလက်တွေချော်ကြတာဒါမျိုးလေးလည်းကျွန်တော်တက်ပါတယ်။ဒါကြောင့်တော့လာလာလာခင်းဆိုင်ပြီပါ။အေးချမ်းချမ်းညီညီချမ်းချမ်းနဲ့မိမိစီကိုညီချမ်းချင်းအေးချမ်းချင်းတော့ဘယ်ရမစုံကြည့်နူးချင်းဒါလေးတွေစိတ်ချမ်းသာစရာအကြောင်းတရားလေးတွေကိုပေါ်လာစေပါပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းနေပါလေ။အဲ့တော့ထီထူးကန်ဆန်းပေးစနေသားသမီးချစ်မိတ်ဆွေများ6တလုံးကိုအပိုင်တန်ပြီးတော့ထီထူးကန်ဆန်းမယ်ဆိုရင်ထီကန်ကောင်းနေပါပဲဖြစ်ပါတယ်။
လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာပါလိမ့်မယ်။သို့တော်လည်းမိမိအနေနဲ့ချူးချံချူးကြပါစနေသားသမီးချင်းမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလတစ်ခုမှာရရရတယ်လို့ဝင်လာရင်ဝင်လာတယ်လို့မျိုးသုံးဖြုံးတာတွေကိုရက်တက်ပြီးပါချူးချံချူးတာမှုအနေနဲ့မိမိထဲမှာသို့တော်တိတ်တိတ်ကလေးထားပါအမှုနဲ့ပတ်သက်ပြီးတော့ပုံမှန်စရာကိုကြည့်လိုက်တဲ့အခါမှာစိုးရတဲ့ပုံမှန်မျိုးမတွေ့မနေတောင်းတော့ပြောင်းလဲခြင်းတွေပြောင်းလဲလာပေးလို့လည်းတွေ့ရပါလိမ့်ရှင်။စနေသားသမီးချင်းမိတ်ဆွေတွေဘက်ကဆရာမကအကောင်းဆုံးရည်ရည်လေးပေးချင်ပါတယ်စနေသားနေ့မိချင်းမိတ်ဆွေတွေပြုလို့ဆောင်ရမယ့်ရည်ရည်လေးကမိမိအိမ်ရန်ဖျားမှာဘရားကျော်လှူပေးပါအဲ့တော့စိုးရီဘရားကျော်ရီစက္ကန့်လှူတဲ့ချင်းဖြင့်လူရည်စနားပြည့်စုံစေပါပဲဖြစ်ပါလိမ့်ရှင Yeah, we can stop in the car, but we don't really have any more time to go to the next one.